ရှင်ရရှိသူမြတ်ပြန်ဓမ္မရဏသီမုဂ္ဂိုလ်ရဲ့တာကြောင့်တိုက်အတွင်းကျင့်ပါပြုလုပ်အပ်သောသုံးဆယ်လေးကြိမ်မြောက်ဓမ္မရဏသီမုဂ္ဂိုလ်ဝိပဿနာဆေယတုတ္တရာစကံဘွယ်ကြီးတရားစကံအောင်ဘွယ်ကဏ္ဍစီစဉ်အားခဏစီစဉ်ဆောင်ရွက်သူဖြစ်ဆောင်ရွက်ပြုနိုင်မယံပြည့်ပြီးတော့ခြေတော်ဆုံးဥက္ကရွေယုဒေစွာ၆၀ပါးသည်ရှင်ပြန်သာသနာတော်နေ့2565ခုနှစ်ကောဇာတကရေ1385ခုနှစ်တောသလင်းလာဆန်25ရက်လပိနေ့ခရစ်နှစ်2023ခုနှစ်စက်တင်ဘာလ26ရက်တောက်ကြနေ့ရခိုတိုင်းဒေသကြီးလေကူမြို့နယ်တာယာကုန်းအုပ်စုဗရဲကောကြီးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်တင်မြင့်တောင်တေဓမ္မရဏသီမိုးကောကြီးတာကြောင့်တဲ့အတွင်ကျေးဇူးတော်ရှင် ဓမ္မရဏသီဆရာတော်ဘုရားကြီးဤစေတေညွန်ချမ်းမှုဩဝါဒကိုခံယူလျက်ကျင့်ပါပြုလုပ်အပ်သောသုံးဆယ်လေးကြိမ်မြောက်ဓမ္မရဏသီမုဂ္ဂိုလ်ဝိပဿနာဆေယတုတ္တရာစကံဘွယ်ကြီးဤဆေယမြောက်သောအောင်ဘွယ်နေ့ညပိုင်းတရားစကံအောင်ဘွယ်ခန္ဓာစီစဉ်များဖြစ်ပါသည်ရှင်ဗျာအစီစဉ်တည်းနမောတသသုံးကျင့်ရုပ်စုပူဇော်၍ခန္ဓာဖွင့်လက်ခြင်းအစီစဉ်နှင့် ဓမ္မရဏသီ၌ကကြုပ်ဆရာတော်ဘုရားဓမ္မရှင်းပါးသီလခံယူစောင့်တည်ခြင်းအစီအစဉ်သုံးသုံးဆယ်လေးကြိမ်မြောက်တရားစကံကာလအတွင်အလူတော်ငွေရငွေသုံးငွေဆင်းရှင်းတန်းကိုဖတ်ကြားတင်ပြလျှောက်ထားခြင်းအစီအစဉ်လေးယုံတာဝန်ကြားအလုံးမြို့နယ်တာဝန်ရှိသူနှစ်ဦးမှဆရာတော်ဘုရားအားယောဂီများ၏ကိုယ်စားဓမ္မဘုရားလူတော်ငွေများဆက်ကလူတန်းခြင်း အစီအစဉ်ကတရားစကံဝင်အမျိုးသားယောဂီအမျိုးသမီးယောဂီများမှဓမ္မဘုရားလူတော်ငွေများဆက်ကလူတန်းခြင်းအစီအစဉ်6ချက်ပြုတ်ရေးဖွဲ့အားကြီးမြင့်ငွေပေးအပ်ခြင်းအစီအစဉ်9ဝေယဝဆလူငယ်မောင်မယ်များအားကြီးမြင့်ငွေပေးအပ်ခြင်းအစီအစဉ်10သုံးဆယ်လေးကြိမ်မြောက်တရားစကံအတွင်အသုံးပြုရန်ကြံရှိသော ကေဘင်းနှင့်အလူတော်ငွေများအားဗန္နာယိမူထံသို့အနှံ့ခြင်းအစီစဉ်ကိုတရားစကံဝင်အမျိုးသားအမျိုးသမီးယောဂီသိက္ခာရှင်ဆရာလေးများမှဆရာတော်သံဃာတော်များအားတောင်းပန်ဝင်ကြခြင်းနှင့်အတူဆရာတော်ဘုရားမှလူတန်းမှုစုစုတွင်ရည်သက်သွင်းကြအမြတမ်းပေးဝေခြင်းအစီစဉ်10ဘုရားသာသနာစိရန်ဒိဋ္ဌတုသုံးခြင်းရုပ်စုပူဇော်၍ အခမ်းအောင်မြင်စွာရုပ်သိမ်းခြင်းတို့ပဲဖြစ်ပါသည်ရှင်ဗျာအစီအစဉ်တည်းရနမောတသသုံးခြင်းရုပ်စုပူဇော်၍အခန္ဓာဖွင့်လက်ခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍သုံးဆယ်လက်ခြင်းမြောင်းကျင့်ပါပြုလုပ်အပ်သောဓမ္မရဏသီမုဂ္ဂိုလ်ဝိပဿနာဆေယတုတ္တရာစကံတရားစကံအောင်ပွဲအခန္ဓာကိုဆရာတော်ဘုရားမှဦးဆောင်ကနမောတသသုံးခြင်းရုပ်စုပူဇော်၍အခန္ဓာဖွင့်လက်ပြီးနိုင်မယံ ဆလ၍စီစဉ်နေရမြန်မာပြည်ရရရှိဓမ္မရသီမုဂ္ဂိုလ်ရှိတာကြောင့်တည်ခြင်းများ၏ဦးစီးတိပတိမာနိုင်ကားချုပ်နိုင်ငံတော်အကမဟာကမ္မဒနာစရိယမာဓမ္မဂတိကဘုဇနာဟိတတရပြည်တွင်းပြည်ပကပ္ပသာသနာပြုအကျော်ဓမ္မရသီနိုင်ကားချုပ်ဆရာတော်ဘုရားဓမ္မရှင်းပါသီလခံယူဆောက်တည်ခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍ဆရာတော်ဘုရားမှာယောဂီပေါင်းသူတော်ကောင်းတို့အား တရဏဂုံသုံးပါးနှင့်တကွာရှင်းပါးသီလချင်းမြင့်ပေးနိုင်မယံပြည့်ပြီးတော်ချီတော်ဆုံးဥက္ကရွေယုတ်သေးစွာလျှောက်ထားပါသည်ရှင်ဗျာဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ခင်ဗျာတရဏဂုံသုံးပါးနှင့်တကွာရှင်းပါးသောသီလတော်များတို့ကို
chen thong kan yu sao di na yan dwe chen thu do shin aga maha bandita mogo siya ro bhiya ji upa niti ya kan tabi ta phit do mu do dhamma randi na ga jo siya ro bhiya a oka ta karo ju phi nyi nya phya phya karo lai ja ba ong su oka ta oka ta oka ta kaya gan vasi gan mano gan dhamma do ta kadeng do abhye do go pya ba di jin ajo ga padama dutiya tatiya ajin သုံးချိန်မြာအောင်ဘုရားယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားယုတိမြတ်တို့လက်စုံမိုး၍ရှိခိုးပူဇော်မြောမှန်ကျော်ရောပါဤရှင်ဘုရားရောယသော ကံစေရနာတို့ကြောင့်ဝိတော်တို့အာတုဇေပြေသောဝိပဿနာဉာဏ်သည်ဉာဏ်စွာဉာဏ်တို့ပြုပြု၍နိဗ္ဗာန်သို့မြတ်မောပြုရပါလို၏ရှင်ဘုရားဆင်းရဲကိုပဲဖြတ်တဲ့ချမ်းသာကိုရွတ်ဆောင်တတ်ပေသော ဖေအမျက်ဆုံးယတနာတရားမျက်ဆုံးယတနာတံဃာအမျက်ဆုံးယတနာဤယတနာမြတ်သုံးပါးနှင့်တကားဝါဆရာသခင်ကြီးသူရှင်ပြတော်မူသောအရဟတတ္တဆုမောဂုတ်ဆရာတော်ဖရာကြီးဉာဏ်တော်အာရမန်၍ ယခုမြတ်မောင်ရှိသံဃာတော်ရှင်မြတ်တို့ဤတံဃာကုံကိုအာယုံပြုလျက်ရှေကိုပူဇာဘုမြတ်မလျောကရကြရသောပူဇော်ဝန္တတကိစ္စပနာမကရဝကုသိုလ်ကံစေတနာတဒပညာဝရိယတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတပ္ပစင်အမြတ်တို့အတော် ဒုက္ခကတိန်တို့၏ချုပ်ရာဉာဏ်ရာတဉာဏ်ပြတော်၌ဘန္တုလကောင်တထောင်ငါးရာတိလေသာတို့၏ချုပ်ရာဉာဏ်ရာတဉာဏ်ပြတော်၌ဘန္တုလကောင်မိမိတို့ကြိုးစားဆက်ပွားများဆက်အားထုတ်ဆဲပြတော်တာဏတိလာတမေထဝိပဿနာဉာဏ်သည်လျင်မြန်စွာမဲ့ဉာဏ်တို့ကျေးဇူး နိဗ္ဗာန်သို့မြတ်မောင်ပြုနိုင်ကြသည်ဖြစ်ကြစေအဘန္တေတိတရနေနသဟာအထင်ကသမ္ပန္နကတံဥပါဒထတိလ သမာတိယာမိဣဒံမေပုံညာဣဒံမေပုံညာဟာတဝကယံဝဟံဟောတုဣမံပုံညာဘာကံဣမံပုံညာဘာကံသဗ္ဗတတနံသဗ္ဗတတနံဘာစေမတိတရနေနတဟ ထံကသံပန္နကတံဥပောတ္ထပရမတ္ထသီလံဓမ္မံတရုကံကတ္တဝါအပမတိနသမ္မာတိတာဆလယေစီစဉ်သုံးရာဓမ္မရံသီသာသနာနုကအနေနိဗ္ဗာန်ဘာနာဤတင်ကြီးကိုစားဘာနာဤစင်ချုပ်တောယေတိတာတာမွေမြို့နဲ့နိဗ္ဗာန်ဘာနာဤဥက္ကဋ္ဌမှာ 34ကြိမ်မြောက်တရားစကန်ကာလအတွင်းအလူတော်ငွေရငွေသုံးငွေစင်ရှင်နှံကိုဖတ်ကြားခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍တာဝန်မြို့နယ်နိဗ္ဗာန်ဘာနာဤဥက္ကဋ္ဌဒေါ်ဤတိတာမ 34ကြိမ်မြောက်တရားစကန်ကာလအတွင်း
Aludangwe, Yangwe Dongwe, Sejinango, Pajabina Maya, Panja Bare. Minglava, Shimyapia, Shotezoa, Udema Ipia. Jesu Roshi, Tamarendi, Nayakacho, Sierra Piaji, Mupudo, Tangado, Ashendu Miamiani, Tekashi, Tilashi, Siaji, Sialimia, Amyuda, Yogi Mia, Amyudami, Yogi Mia, Alo, Pia, Dibiro, Chidozo, Ukaiwe, Jutezoa, Liauta Abadi, Ashendu Miado Pia. Yadviro, do eti rama, donze lejeng miao, diasakamwe kala adwe, ludamu, susu doi, jangwe, tongwe, lejangwe, seyen choa, jodezoa, chinle, pajakwe, buba, ashendu miado pia. Patama uzoa, ludamu, susu doi, wengwe, seyengo, pajakwe, buba pia. Sediata, Yasa Kamwe, Kala Adwin, Tama Buza, Aludongwe Mauma, Maza Konate, Tonda, Go Town Jenny, Kepe, Ludongwe Ma, Tonda Jet. Mahayan Dadai, Ludongwe Ma, Nate, Nedown Jet. Tama Bayme, Ludongwe Ma, Tonza Go Day, Shitao, Maya Jet. Priyati, Pitipati, Pitidavi, Ludongwe Ma, Ngade, Ledaung Jet. Yemi Seswan, Pitidavi, Ludongwe Ma, Tasek Kode, Konnataung, Chowtaung Jetne, Kepe, Ludongwe Ma, Tatein Jet. Mingala, Megin Lama Di, Ludongwe Ma, Tasek Nate, Ledaung Jet. We are with a Ludong Wema, Tatao Nga Tang Jet. Damasari, Yogi, Jangzang, Ludong Wema, Lea Naze, Tain Jet, Kepe, Ludong Wema, Tase, Tain Jet. Kanta, Ludong Wema, Tase, Nga Tain Jet. Ayung Zuan, Nizuan, Ludong Wema, Tia, Kunasan, Natain Jet, Kepe, Ludong Wema, Nase, Tain Jet. Singlan Tipin, Ludong Wema, Natao Jet. Ting Ludong Wema, Naza Shitay, Go Down, Don't Town Jenny, Kepe Ludong Wema, Natao Jet. Tiaskanwe, Yogi Mia, Marti, Ludong Wema, Naza Go Day, Go Down Jet. Go Mizau, Natao Nasset Don't Dread, Ludan Tabido, Nibata, Yune Mia, Ludong Wema, Tia Lizan Natay, Nadao, Natao, Naya Jenny, Kepe, Ludong Wema, the second Natay, Chow Down, Shitown Jet, Pipa Yue. Weda, Lugan, Yashin Wema, the Tao, Donzan Nade, Conadao, the Town Jet. Kepedo Wino, Ludong Wema, Lizet Gode, Ledao, Shitown Jet, Pipa Dojao, Lugan, Yashin Wei, Susu Bauma, the Tao, Shisan Nade, the Tao, Gorao Jet, Pipa Repia. Sele Yue, Tow you, Don Sue, Lujan Pido, Wisa Yingo, Pajakwe, Buba Pia. Sete Yeta, Swan Tong Swan Wisa Yingo, Paja Biba Mi Pia. Sete Yeta, Swan Lushimia, Lujan Wema, Tia Goza Natain Jet. Tia Sakan Win, Jogi Mia Yi, Marti, Lung Wema, Naza Gode, Godong Jet. Tamarandi, Nibata, Panda Ye, Tinjima, Ludang Wema, Goza Tonde, Tatao, Maya Jet, Pipa Yue, Son Tong Sangwe, Susu Bauma, Tonya, Lizet Nade, Maya Jet. Tiasakan Bakala Dream, Son Tong Sangwe Ma, Naset Tate, Shitao, Ma Tong Jet. Sete Yeta, Chepio Ye Apoe. Sata Ua, Chimien Wema, Tasset Donde, Go Down, Kunatown Jet.
Sadayeta, we are wisa, lunga poe, donze chow ua, chimie nguy ma, donze chow day, chow down, the town jet. A twere, a donze ye ma, she said that they, nga down, the town jet. Gantane, dama buza, lurambing we ma, connaissan that they, lay down jet. Said donze, donzwe nguy ma, chow day jet, pipa yue. Told you, don't swear, Lutan be dong way, Susu Bauma, Naya, Connessa Connate, Dong Dong, Nga Tao, Naya Jet, Pibare Pia. Do Pibare, Tadana Puya, We Dani, Legend Way, Susu Bauma, Naya Connate, Shit Dong, Dong Dong, Naya Jet, Jenshi Vade, Ashin Dumia Pia. Piadvi Roma, Shinne, Pajaketo, Sayin Shinta, Tezego, Tishi Lovaga, Tamarandi, Jonkanwe, Layao, Chishu Naimajao, Yojaye, Piadvi Roi, Jiangwe, Tongwe, Lejangwe, Sayin Choa, Paja, Timbiajin, Pisongjao, Chetozong, Ukaiwe, Shotezoa, Liauta Abadi, Ashintu Mia Pia. Kulu Bajabi Bado, Doidida, Jidu Tutenjibadi, Salaye, Kanasis and Lia, Yonda Wanja, Alomune, Dawanjidu Nuuma, Sharovia, Yogi Miai Goza, Tamabuda Ludongwe, Naze Kunate, Chadda, Kuranja, Saka Ludanjin, Sise, Pibadi Shimpia, Dubia Bayue. Alumune, Dawanja Boguna Uma, Yogi Miai Goza, Sharobia, Dama Buddha Lulongwe, Saka Lulambi Namaya, Liza Swa, Peja Bade, Sharobia, Gabia Garagabi, Dadana Noga Sinzi, Ua Mumima, Lakambi Namaya, Liza Swa, Peja Bade. Ekamuga Siranadi Tisadida Odinyai Ajida Atavandi Kiba Sedadi Dadu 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 สลายวิกานาสิสิงหายะเตยสกันเวมยุทธายอกีมยุทธมียอกีมะสุปันตมะพุทธาลุรังเวสกัดลุรังจินสิสิงผิดบาติชินเปียตุภิบายวิมยุทธายอกีมะหิสุปันตมะพุทธาลุรังเวตองเถิงขุนตองจะอายอกีมะหิโกตามยุทธายอกีสามุนะอุมาสกัดลุรังเปในมายะลีตาสวาเพชะบาเรละกานลุรังเวอาเสียรอยกะบิยะกะระกะภิ เมื่อเราเมื่อเนี่ยนิพพานบรรณาเยดูโอกระดาอุเชนเนี่ยพวกเวอุเชมาและกันบินในมายาลิดาสวาปัญจาบาเรเกลัสยาอิกามุกะเสดนาดีเทศาติโตอดิญญาอิ อาจิตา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 อ
နိဗ္ဗာဒဗန္နာယိဥက္ကဒါဒေါ်ဤတိဒါနေမင်္ဂလာတို့မျိုးနဲ့နိဗ္ဗာဒဗန္နာယိဥက္ကဒါဒေါ်သင်းသင်းကြီးတို့မှလက်ခံပေးနိုင်မယံလေးစားစွာပန်ကြားပါれอ
ဆလဝေခနာစီစဉ်6ရာသာသနာ့ရင်သာသနာ့နှုတ်ကဘွယ်မှာချက်ပြုတ်ရေးဖွဲ့အားချင်းမြင့်ဝေ73ဒိန်9000ကုဏ္ဏထောင်ချက်ကိုအသိဉာဏ်ကြီးကိုစားအလုံးမျိုးနဲ့နိဗ္ဗာန်ပါဏာယီဥက္ကဋ္ဌဥဇုံနိုင်ဦးမှာချင်းမြင့်ခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍ချက်ပြုတ်ရေးဖွဲ့အားအလုံးမျိုးနဲ့နိဗ္ဗာန်ပါဏာယီဥက္ကဋ္ဌဥဇုံနိုင်ဦးမှာစုချင်းမြင့်ဝေပေး
ဆလာယီခန္ဓာစီစဉ်ခွန်ရဝေယဝိဇ္ဇာလူငယ်မောင်မေများအားချင်းမြင့်ဝေ36သိန်း6000တထောင်ကျပ်အားအသင်းကြီးကိုစားသာသနာ့နှုတ်ကအမနိုင်ကမေတော်ကြီးဒေါ်လာသန်းဒေါ်နုနုဝေနှင့်ဒေါ်ရီမော်တို့မှချင်းမြင့်ပေးနိုင်မာရန်လေးသားစွာပန်ကြားပါれဆလာယေခန္ဓာစီစဉ်ရှိရာနိဗ္ဗာန်ဗန္ဒာ၏ယုံပွဲမှာ34ကြိမ်မြောက်တရားစခန်းပွဲအတွင်းသာသနာပြုရန်ကြံရှိသောငွေပေးငွေသားနှင့်ကေပေးလူတော်ငွေ908သိန်း83500ကျပ်အားဓမ္မရဏီသာသနာနှုတ်ကဗန္ဒာ၏မူဦးစုံမိုးအောင်ထံအနှံ့ချင်းစီစဉ်ဖြစ်ပါသည်ရှင်ဗျာ။သို့ဖြစ်ပါ၍နိဗ္ဗာန်ဗန္ဒာ၏ယုံပွဲမှာ34ကြိမ်မြောက်တရားစကံကာလအတွင်းသာသနာပြုရန်ကြံရှိသောလူတော်ငွေများအားဓမ္မရန်သည်သာသနာနှုတ်ကဗန္နာယေမူဦးစုံမိုးအောင်ထံအနံပေးနိုင်မှရန်လေးစားစွာပန်ကြားပါれဟဲရုံးဖွဲ့ဆိုတော့သူတယောက်လည်းရှိတာပြည်နော်ကျန်တဲ့ရုံးဖွဲ့တွေအဲသူကရုံးဖွဲ့မဟုတ်သူလည်းကြည်ရတာပကံစေးဖွဲ့တယ်လားရုပ်ဖွဲ့ငုတ်တုတ်ထိုင်နေတယ်တယ်တယ်ပေါ့ကဲကဲကဲလိုက်ဆရာဧကာမုကံစေရဏတိသစ္စာတိတောဟောတိညာဧအာจิตတော်အထောက်ပံ့သည်ဖြစ်ပါစေတည်းတည်းဟာတုတုတတုဆလ ayı ခန္ဓာစီစဉ်ကိုရတရားစကံဝင်အမျိုးသားအမျိုးသမီးယောဂီသိက္ခာကျင့်ဆရာလေးများမှဆရာတော်သံဃာတော်များအားတောင်းပန်ဝင်ကြခြင်းနဲ့အတူဆရာတော်ဘုရားမှလူတန်းမှုစုစုတဲ့ရည်သက်သွင်းချမြတ်တမ်းပေးဝေခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာ။သို့ဖြစ်ပါ၍၎င်းစီစဉ်နှစ်ရက်ကိုဆရာတော်ဘုရားမှဆောင်ရွက်ပေးနိုင်ပါယံဘုရားတွေ့တော်ခြေတော်ဆောင်ဥက္ကဋ်၍ရိုသေစွာလျှောက်ထားပါသည်ရှင်ဗျာ။ gain ဒီကနေ့34ချိန်မြောက်ဝါရံကာလဓမ္မရံတိမောဂဝိပဿနာ10ရက်အတိတ်ထံအလုတ်တင်အလုတ်ပြီးအထုတရားစကံပွဲကြီးရဲ့ဒီကနေ့ဆယ်ရက်မြောက်တဲ့အောင်ပွဲနေ့ဖြစ်ပါတယ်အဲ့တော့ဆယ်ရက်မြောက်တဲ့အောင်ပွဲနေ့ဖြစ်သည့်အလျော်စွာဒါမနဲ့ပြန်ဆိုလို့ရှိရင်ဆိုင်ရာဆိုင်ရာယောဂီများအားလုံးနဲ့ဆိုင်ရာဆိုင်ရာသာသနာတော်ဝင်ထမ်းဆောင်တော်မူကြတဲ့သာသနာအကျိုးတော်ဆောင်များအားလုံးဒါမိမိတို့ရဲ့နေရာဌာနအတိတ်ကိုပြန်ချတော်မယ်
အဲ့တော့ဘုန်းကြီးတို့ဒီသာသနာအရေးမှာမိမိပြီးတော့ဒီအရန်တစ်ခုတည်းအတွင်းမှာအဲ့ဒါယောဂီကသာသနာအကျိုးတော်ဆောင်နေကောပရိသတ်400ကျော်500လို့စုပေါင်းပြီးတော့ဒါကုသိုလ်ကောင်းမှုလုပ်ငန်းကြီးကိုကြိုးစားဆောင်ရွက်ကြအဲ့တော့ဆောင်ရွက်တဲ့နေရာမှာဥဆောင်သူများဖြစ်ကြတယ်ဖုံဖုံတို့အပအဝင်တော်ဝန်ခံဆရာတော်ဘုရားများနဲ့ကွာယုံတော်ဝန်ခံလူပိုင်းဆိုင်ရာသာသနာပြုပုဂ္ဂိုလ်များအမြဲတမ်းယုံတော်ဝန်ခံနဲ့ဒီ34ချိန်မြောက်ဆရာတရားစကံပွဲကြီးမှာယုံတော်ဝန်ကိုအလှဲ့ချဖြစ်တော်ရန်ကုန်တိုင်းဒေသကြီးအလုံးမျိုးနဲ့နိဗ္ဗာန်ကုသလဒါနဘန္တာရေးအသင်းထောက်သာသနာအကျိုးတော်ဆောင်များကနေပြီးတော့ဒါသာသနာတာဝန်တွေကိုထမ်းဆောင်ကြရုံးရစီမံခန့်ခွဲရေးစည်ရင်အင်းများနဲ့တကွာတပန်ဝေယဝဆလူငယ်ပေါင်းမယ်များနဲ့ချက်ပြည့်ရေးဌာနအသေးသေးသောသာသနာပြုပုဂ္ဂိုလ်တွေအားလုံးပုထုဇဉ်တွေဖြစ်ပါတယ်အဲ့တော့ပုထုဇဉ်တွေဖြစ်တဲ့အတွက်ကြောင့်ဟောပြောသူပုံပုံတို့မှစပြီးတော့စီမံခန့်ခွဲဆောင်ရွက်ကြတဲ့တန်ဃာတော်များယောဂီများအရောဝိယဝဆဆောင်ရွက်ပေးတဲ့လူငယ်မောင်မယ်များအလုံးတို့ယောဂီသူတော်ကောင်းတွေအပေါ်မှာစီမံခန့်ခွဲတဲ့နေရာ၌တော်လကောင်းဟောပြောပူချတဲ့နေရာ၌တော်လကောင်းစီစဉ်ညွှန်ကြားတဲ့နေရာ၌တော်လကောင်းပုဒုဇင်တို့အာလျောစွာယထာဘာလယထာမုံလယထာအကုတလံဆိုတဲ့အတိုင်းမိုက်တိအလျောတွင်ဝီတိအလျောမလိမ္မာတိအလျောသူတော်ကောင်းတို့အပေါ်မှာစကလုံးကြမ်းကြမ်းတန်တန်ကြီးတွေနဲ့ကာယကံကြမ်းတမှုဝစီကံကြမ်းတမှုမနောကံကြမ်းတမှုတွေနဲ့များစီစဉ်မိခဲ့မယ်ညွှန်ကြားမိခဲ့မယ်ယောဂီတို့ရဲ့စိတ်ကိုတစုံတရာအနောက်အရှက်များဖြစ်ခဲ့မယ်ယောဂီတို့ရဲ့လုပ်ငန်းစဉ်အပေါ်မှာထိခိုက်မှုနစ်နာမှုများအကယ်၍ရှိခဲ့မယ်ဆိုလို့ရှိရင်ဒါဘုန်းကြီးနဲ့တကွာတော့သာသနာအကျိုးတော်ဆောင်များသာသနာတန်ត្រာနောင်ရည်ရည်မြော်တွေးပြီးတော့ကျင့်ဆံဝိပဿနာဉာဏ်မှတစ်ဆင့်မဉဏ်ကိုကျေစုပြုတဲ့နေရာမှာအတားဆီအနောက်အရှက်အကန့်အကွက်မဖြစ်ပါစေခြင်းအကျိုးမှာလည်းကောင်းတန္တရာတခွေ့မှာပြန်လဲကဆုံးတွေ့ခဲ့ရင်တော့မှအခုလိုတူအကျိုးကိုတူလိုလားတဲ့ဓမ္မမိတ်ဆွေဖြစ်နေပြန်လဲတွေ့ပါစေခြင်းအကျိုးမှလည်းကောင်းရန်သူကြီးတွေအဖြစ်နဲ့တူနဲ့တူတစ်ဖက်နဲ့တစ်ဖက်အတိုက်အခံဘဝနဲ့ပူပူလောင်လောင်နဲ့ဘဝကိုမဖြတ်တန်းရလေအောင်အလုံးမဲ့ငြိမ်းအေးတဲ့ဘဝပိုင်ရှင်တည်ဖြစ်ရလေအောင်ဤကံကျွေးတွေများရှိခဲ့ရင်တန်ត្រာမှာပါမသွားရလေအောင်ဘုံဘုံတို့ဓမ္မရန်တီမိသားစုများဘက်ကနေပြီးတော့အပြစ်အနာအဆာများရှိခဲ့လို့ရှိရင်ဒါတန်ဃာတော်များနဲ့တကွာယောဂီများအားလုံးဓမ္မရန်တီမိသားစုရဲ့ကိုယ်စားဘုန်းကြီးတို့ကတောင်းပန်ပါတယ်အပြည့်ရှိရင်ခွင့်လွတ်တယ်မလားအပြည့်ရှိရင်ခွင့်လွတ်တယ်မလားအပြည့်ရှိရင်ခွင့်လွတ်တယ်မလားအေထိုနိတုစွာပဲတို့ယောဂီအပေါင်းသူတော်ကောင်းတို့ကလည်းပဲပုထုဇဉ်များပြီပြီပေါ့အဲ့တော့မိမိတို့ကိုတစ္ဆာသိအောင်အခုလိုခန္ဓာညာယလုပ်ငန်းတန်ត្រာနောင်ရေးလွတ်မြောက်ရလွတ်မြောက်ကြောင်းလုပ်ငန်းနေချမ်းညာသာသာမတောင့်မတမကြောင်းမကြပဲလုံနိုင်ပွရာအတွက်စီမံခန့်ခွဲဆောင်ရွက်ပေးကြတဲ့တန်ဃာပိုင်းဆိုင်ရာလူပိုင်းဆိုင်ရာကျွမ်းမပြုစုစောင့်ရှောက်ပေးတဲ့ချက်ပြုတ်ရေးပိုင်းဆိုင်ရာဝေယဝဆပိုင်းဆိုင်ရာဒါအားလုံးဆိုတာကကျွေးဘူးပေးဘူးသူဆိုတဲ့ခင်ဗျကြီးဆယ်ပါးမှလည်းပဲကျေးဇူးရှင်ဆယ်ပါးမှတပါးအပါဝင်ဖြစ်တဲ့လို့ဓမ္မဒေတကာစဒါယကာဆိုတဲ့ကိုယ့်ကိုသစ္စာသိအောင်ယုံနဲ့ចောင်းជို့သိအောင်ဟောပြောပြီးတဲ့ဓမ္မဂတိကဆရာတော်ကြီးဆ
Si man kangware se yarore sura galebe. Jesu shin se bare ma dba apa awan pshin ne de atwe. Agai miya kuala jien se budu se molo. Mimiye se ne makai ni ken lo miya. Agai se go matai ne lo. Kaya ga mawe mo wasi ga mawe mo no ga mawe mo. อารามายมุตะสงเตยามะสีแก่ลุษิยยอกิโรตันตระน้องเยเหมี่ยวคองกาตุยพี่รอมาตันตระเยลุเหมี่ยวเจียงวิปัตตนาอลุกโกจูซาไม่ยกวามะอัธุยาไนมัญญังปุญญังโกเจซุปิฤตเนยอัตถะอสีอนาอเสอกั่นอกแวอเป่อเป่นี่มะผิดปาสีจินอจุงาตุรากองโตมาอภิชีแก่ยินแล้วเว ธรรมรันติมิตาสุอาลงะดาติกขังคนละปาเรสุดาโกธรรมรันติมิตาสุเยโกษาพมรุกะอุษาอ้อมไปดมาเวติกขังคนละปาเรพมรุธรรมรันติมิตาสุมาอภิอนาสาชิแกยินแลเปตุรากองโตกะบาลุเปยะเมเอตุรากองโตมาอภิอนาสาชิแกยินแลเปธรรมรันติมิตาสุกะบาลุเปยะเม เอออลุคว้ยขวากันนี่มาตะอู้เนี่ยตะอู้ตะเผ็ดเนี่ยตะเผ็ดอะกุโลต้องบังงูชาพี่รอมาคว้ยขวาตั้วชายะดาถ้าชิพญาอริยะตูรอสวารุจิตต้องแก่เดตูรอกองตุ้ยเนี่ยนายุสินลาธรรมดาลุไม่อ่ะมั้ยเนาะบ้าจังแล้วสุดอดีกันนี่เปลี่ยนตั้วชาได้เฉยมาตะอู้เนี่ยตะอู้น้องตะเฉยมาเปลี่ยนเลยพี่รอมเนี่ยอะกุโลถ้าตุ้ยเลย สาธิอาภิเษกดีบัวมาเปลี่ยนจုံเลยอุ้มมั้ยหลุบดุมะตะอะไม่เปล่านั่นเนาะเอเสวะกิสสะกัตตปังก็สัญญามรณันตุวินาหิเนาะติงกรันเตนะมหาเตนะนะมิสุนาสุดะอะไตอะรออาลุงเนาะตุรกองโนพุ่มๆโนหาเฉิงตันเตชายะมาเตမျိုးดิจิเวะだจังอะเตมุอุเกมากั่นจุยดิญาณแม่เนี่ยแหละဖြတ်แต่เปิมมา กังโกกันเนี่ยเปตัตตะเนเนเนะตะอุเนตะอูตองบังวัญชาพี่รอคั่วขวาจายะดาหาอลอมก้องเม็ดเตมิงคลาตะบาลุออมเมียมะเนาะอะไกยไม่ต้องกันอะไกยดาตันตระมาเปลี่ยนตุ้ยยันตุจีดิอะเพ็ญเนี่ยตุ้ยยาตัตเตอะไตอิกขันบวชเนี่ยเปลี่ยนพี่รอตุ้ยยาตัตเตแต่จังไม่รู้โตพะยาอะลองตอเนี่ยปารมีผิเปอะศีลเทวตัตเตอสอยวยกုံเนี่ยบวชกระเดะกะ อไตอคันผิดลาไล่ตานาวสงพญาผิดแต่บวชอธิญัสสวะพญาเนี่ยอศีเทวดาเยโหลญีโกตวันกวยตอสัตว์แค่ตาเรามานาวดอจีผิดแต่เนี่ยพญาโกญีดอผิดแต่อศีเทวดากะจองมองสินเมทุเดอสินอธิยောက်ตัวออกเตยจองจั่นเลยสุดาตุยจีตันตระอจุยดิ อกุโลตองบันวนชะบิมะสัตตะเรอาฆาตะริยะอะยิอะตั่วอะลมตันจ้าวเสียมะกองลากองนาเต้ยจ้าวเสียกองนาเอราจอมะลออะลุตันตระตะกุ่ยมาเปลี่ยนเลกาส่งด้วยเลกายันตุจีริไต่ขันจีริอะเพิ่นะมะตุยอ๋อสุละมาดาตองบันวนชะบิคั่วกว่าจะเอราฮา เตยาสกันอองบวยตะคุยะอเนตตาราเวโลมาอย่างนั้นเนาะอะถ้าจังไม่รู้ตะอุเนตตะเป็ดเนี่ยตะเป็ดตีขันเนี่ยคว่ลัดแต่จีบิวเลยส่วนตาทุกต้องเฉยใหญ่ๆขอสาธุสาธุอะเราตําบวนชะโลตะเป็ดเนี่ยตะเป็ด จิตเอปิวิสุดาอภุระณลงตาဖြင့်มิมิรุยะยะนี้อสาปิเสยไตตันปิลุกขะตะเมียนตอกุโตกองอสุสุโตยะดากุโตกองอสุสุโตตรงเสร็จตะวะวินัยตะวะอนันตะโรอาบุญญิโรอเมอตันเปวยตวาจะมาဖြစ်ပါတယ်အခုတဏ္ဍနေရာလည်းပဲဘုံဘုံတို့ကိုဒီ ธรรมารันติมกุฏวิปัตตนาเตยาสังเนี่ยลงงั้นเสร็จเปลี่ยนบัวยีตาธนานุกะเปมวิยาวัสสะอะเตญีกะนี่ไปတော့มาอะกูลาเมอัตถมะอเจญเหมี่ยว
ဓမ္မရံဒီမေတ္တာစုများရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်စုပေါင်းမဟာဘုံကတိန်တော်ကြီးကိုနှစ်စဉ်နှစ်တိုင်းကျင်းပတယ်လို့ဓမ္မရံဒီသာသနာ့နှုတ်ကဟပင်မဝေယဝဆအတင်းကြီးနဲ့ဓမ္မရံဒီနိဗ္ဗာန်ကုသလဌာနသာသနာပိဆိုင်နှုတ်ကလက်ဆင့်ပစ္စည်းလေးပါထောက်ပံ့ရဲ့အလှူတော်အတင်းအတင်းဝင်အလှူရှင်ကြီးများနဲ့တရားစခန်းဝင် ယောဂိတော်ဆင်များဖရာတကားဖရာအမเจ้าတကားအเจ้าအမယဟန်တကားယဟန်အမတိတ်တကားတိတ်အမအတိတိတော်ဓမ္မစာရီကျောင်းဆောင်ကုသိုလ်ရှင်ကြီးများအလုံးပေါင်းစုတဲ့ကောင်းမှုမင်္ဂလာအဖြစ်အထမအခြေမြောက်ဘုန်းကြီးတို့ရဲ့ဒီဓမ္မရံဒီမဟုတ်ရဲ့တာကျောင်းတိုက်ခြင်းမှာဝါရွေ၃လလုံးဒါဝါစုဝါကတ်တော်မူကြလျက် ပူရိမဝါမထာမြတ်တော်မူကြသည့်တန်ဃာတော်အရှင်သူမြတ်များအားရိမတ်ပြီးတော့မှတန်ဃာဒါနအဖြင့်တန်ဂိကဒါနအဖြင့်ဒါကထိန်လက်ရာကထိန်ခင်းရရိမတ်အပ်တဲ့ကထိန်သင်္ကန်းနဲ့တကွာအရာလှူပဝတ္ထုအစုစုတို့ကိုလှူဒန်းစက္ကပ်ပစောခြင်းအခမ်းအနားကိုဒါဘုန်းကြီးတို့သရင်ကျွတ်လာပြီးကျော်တည့်ရက်နေ့မှာ စီစဉ်ဆောင်ရွက်လူတန်းသွားမှာဖြစ်ပါလေအရင်ဆိုရင်ဘုန်းကြီးတို့တစားမောင်းလာပြနေမှာပဲစီစဉ်နေကြပါအခုဒီမှာဘာစုဝါကတ်တော်မူကြတဲ့တဏ္ဍာတန်ဃာတော်တွေကိုလည်းပဲဒါဘုန်းကြီးတို့ကထိန်အာနိသင်ရာသွားစေခြင်းတဲ့ဒါသာသနာ့ကဟာရဲ့စေတနာပေါ့ပြီးတော့တဏ္ဍာတန်ဃာတော်တွေကိုလည်းပဲဝါတွင်၃လလုံး တဏ္ဍတယောက်ချင်းအောင်မြင်ခြင်းဆိုတဲ့အထိတ်အမှတ်အပြင်ဘုရားတို့တရင်ကျွတ်လာပြီနေအခုလို့ညာချန်ကာကာလတမယမှာပဲဒါဘုရားတို့ရဲ့ဝါတွင်၃လတရားစခန်းတဏ္ဍအောင်ပွဲအထိတ်အမှတ်အနေအပြင်နဲ့ပဲတန်ဃာတော်အရှင်မြတ်တို့ကိုဘုရားတို့တဏ္ဍအောင်မြင်ခြင်းဒါဂုံပြုတ်ကမြာဒါတဏ္ဍအောင်မြင်ခြင်းလက်မှတ်မြာဒါ စက္ကပ်ပြီးတော့မှပူဇော်သွားမှာဖြစ်ပါတယ်ဒါလည်းပဲဒါဘုရားတရင်ကျွတ်လာပြီနေ့ညပေါ့နော်အဲ့ဒီနေ့ကဘုရားတို့စီစဉ်ပေးသွားမှာပါတရင်ကျွတ်လာပြီကျော်တရက်နေ့ဆိုတာတရားစခန်းအထွတ်နေ့ဖြစ်ပါတယ်အဲ့တော့တရားစခန်းမှာအထွတ်နေ့မှာတော့ထုံးစံအတိုင်းဘုရားတို့တရားတစ်ချိန်ထိုင်မယ်အာရုံစမ်းနေစွာမြတ်စက္ကပ်တန်ပူဇော်မယ်နောက်ပြီးလို့ရှိရင်ဘုရားတို့ဒါကထိန်နဲ့ပတ်သက်တဲ့အစီအမံန
ဒီနေ့ဒါရေဆက်သွင်းချလူတန်းစကပူဇော်ပွဲကိုတော့မနေ့9နာရီမှာစတင်ပြီးတော့မှာစီမံဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့ဒီမှာတရားစကဝင်ရောက်ကြတဲ့ယောဂီသူတော်စင်တွေအားလုံးကိုလည်းပဲဘုန်းကြီးတို့ဒါအဲ့ဒီနေ့ကထိန်လျာတင်ငန်းများဒါရိုက်စကလူတန်းနိုင်ရေးအတွက်ကိုလည်းပဲစီမံဆောင်ရွက်သွားမှာဖြစ်ပါတယ်ပင့်တန်ကတော့အရှင်မြတ်အပါတရားဖြစ်ပါတယ်အဲ့ဒါပင့်တန်ကအပါတရား အဲ့ဒါပင့်တန်ကတန်ကအပါတရားအတွက်အတိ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 သောဘုမမာတိတင်ငန်းတကွာအဆုံးအဆုံးသောတင်ငန်းပန်းခြင်းများကိုလည်းအတိအတိစက္ကလူတန်ပူဇော်တဲ့အပြင်မှာတိကျသောတင်ငန်းများကိုလည်းပဲစက္ကလူတန်ပူဇော်သွားမှာဖြစ်ပါတယ်ဓမ္မရတ္တိနိဗ္ဗာန်ကုသလဒါနနှစ်၅မြို့နယ်ကနေပြီးတော့မိမိတို့ဆွမ်းနိုင်သလိုပရိသတ်ပဲများကိုလည်းပဲမိမိတို့ရဲ့အတိအတိဆွမ်းနိုင်သလို သက္ကလူတံပြီးတော့မှာညမကြီးနေနဲ့လူတန်းသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားတို့ဓမ္မရံဒီမေတ္တာစုများရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအားဖြင့်စီမံဆောင်ရွက်ခြင်းပါပြုလုပ်မယ်အထမအခြင်းများဓမ္မရံဒီမေတ္တာစုများစုပေါင်းမဟာဘုံကတိန်တော်ကြီးကိုလည်းပဲဒီကနေ့တရားစကားဝင်ရောက်ကြတဲ့ယောဂီသူတော်စင်များနဲ့တကွာအားလုံးကဓမ္မပရိသတ်တွေလည်းပဲဘုံမုံတို့ဖိတ်မှန်တကပြုအပ်ပါတယ်ဘာကြောင့်လ
တရားစကားမှာအကြောင်းအကျိုးမငြင်းညွတ်လို့တရားစကားမဝင်ခဲ့ရမဝင်နိုင်သေးဘူးဆိုရင်လည်းပဲကထိန်အလူတော်မင်္ဂလာကိုကြွရောက်ပြီးချင်းမြောက်ပေးချဖို့လည်းပဲအသိဉာဏ်ကိုစားဒါဘုံမလကလိုက်လိုက်လဲလဲဒီဖိတ်မှန်တကသူအပ်ပါတယ်အဲ့တော့ဒါသတင်းကျော်လာပြီးကြောတရားနဲ့ဘုန်းကြီးတို့ကထိန်ဖလျာတင်ငန်းများ
Ayan luwa wutu suzuruku sakka luta puso tama pipale. Ara lagauni ye ne tamo nyan ne pono tonai labwiro achin te kugo tama pilushin tangaramia wuni donne anyi teine ma wubiro katein kenjin sude katein kenjin katein kanye asachi to wuni donne anyi kan saunji ambugo pulo sanga tama pipale. กระทิงขึ้นเลยสุรากาลูฤขึ้นลงไม่เอาตางาฤเวกระทิงขึ้นลงยาเลยอะแล้วลูฤก็บาลุขึ้นลงยากระทิงขึ้นอย่างยิ้มมาอัดเดกระทิงไหลยาติงงั้นกูสักกะหลุดันปูซอขึ้นสิเดกระทิงขึ้นน่ะก็ตางาฤฤเวกระทิงขึ้นอ่ะผิดไปเลยอะแล้วโลกอายะสกาเนี่ยเปล่าอ๋อเบ้ตั้วมะลุกระทิงตั้วขึ้นน่ะ อ่ะดูเปล่าจ้ะล่ะปอนเนาะอ่ะกระทิงตั้วขึ้นน่ะกระทิงตั้วขึ้นน่ะเปล่าจ้ะล่ะอะมันน่ะหลุดขึ้นลงไม่เอาหรอกตางาฤเวกระทิงขึ้นอ่ะล่ะผิดไปเลยอะแล้วดีเน่มาแล้วเว้ยบ่งนี้โตทุๆชันๆอาภิปอนเนาะบ่งนี้โตวาล้วนต้องละลงถ้าตู้อแห่ลิ้นเนี่ยตู้จั่วยาออกพี่แล้วมาเจซุปิ๊บธรรมภิญเจซุสัตว์ไปต่อธรรมภิญชิเมียวไปบ่าต่อถ้าบ่งนี้โต เงตเงเจตนาปิเปสยาตุตติสยาโรอุปิตธรรมสวาเจ้ามาแล้วเปปองสุเตก้าวมุมงคลอาภิญกระเถิงขึ้นจักมาဖြစ်ပါတယ်အဲ့ဒီกระเถิงขึ้นเนี่ยธรรมแล้วเปพ่อมุนุเยธรรมรันติมิตาสุญญากาสวนနိုင်တယ်လို့ဒါพ่อมุนุหลุดันสกัดปุสวาต่อมาဖြစ်ပါတယ်ธรรมรันติมิตาสุกา ลูเปดาปั่นปูดาทับปั่นเปดาบาอะแล้วอุษาหมิจิ้มปะมาก็รอเสียรออุตตตธรรมเยตีตาวกะเนี่ยสวามิยุกะนี่ก็อุษาหมิรอจิ้มปะปิโลเปดมาဖြစ်ပါတယ်အဲ့ဒီပွဲမှာလည်းပဲဘုန်းကြီးကနေပြီးတော့မှာဖုံမုံနဲ့တကွာဓမ္မရန်တိမေတ္တာစုညာကနေပြီးတော့မှာချက်သိ50မတီးပြီးတော့မှာလှူဒန်းပေးသွားမှာဖြစ်ပါတယ်ဒါจุติပြီးတော့မှာตาတုဥမ္မောနာဝါမြောက်ကိုဖြစ်အောင်လို့ပေါ့เนาะဒါဘုန်းကြီးတို့ကဒါ ကိုဒါကျေးဇူးပြုခဲ့တဲ့ဆရာတော်တွေကိုပြန်ပြီးတော့မှပူဇော်တယ်ဒါအားလုံးရဲ့ကိုစားပူဇော်ပေးတယ်တမန်နော်အဲ့တော့ပြီးတော့မှဆရာတော်နဲ့ဘုန်းကြီးတို့နဲ့ညှိနှိုင်းပြီးတော့မှဒီဆွာရဲ့ကထိန်ကိုတော့ဒါဆရာတော်ဘယ်ရက်ဒီသူတို့တဂါဒီဘလို့လျှောက်ထားလဲအဲ့ဒါပြီးတော့မှမေးမှာပေါ့လေဒီကောင်းပြီအဲ့တော့ဘုန်းကြီးတို့ရဲ့ဖြူစင်တဲ့နှလုံးသားနဲ့ပြုခဲ့မြတ်ကုသိုလ်ကောင်းမှု
Yura Mujabha Gaunar
Selavi, kana si zinde seya. Pura dadana si dan dede du dong jen yusu puzo yue. Kana omizwa yodeng jen shibati shembya. Dubhye ba yue. Dumaran di mugo jita chanda edwin. Jemba bulu ato. Dongze le jay miyao. Dumaran di mugo yubadana seya tu diya sakan. Diya sakan ombwe kana gu. Terobiyama usonga. Pura dadana si dan dede du dong jen yusu puzo yue. Kana omizwa yodeng bine maya. ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားထိုင်ကြပါစေ။နားရတဲ့အတိုင်းလည်သိကြပါစေ။သိတဲ့အတိုင်းလည်ကျင့်ကြံကြိုးကိုပွားများအားထုတ်ပြီးဘဝဤခန္ဓာနဲ့ပဲကာကြည်သုံးပါးမှာကျော်လွှားတော်မူနိုင်ကြလျက်တော်လျာလာလျာဖိမတိယမခအန္တရာယ်ကင်းပေးရှင်ပြီ။အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်များသူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေ။ သမမေဆွေပေါင်းသူတော်ကောင်းတို့ခင်ဗျာဆရာတော်ဘုရားပြန်လဲကြွတော်မူဖြစ်တဲ့အတွက်ဆရာတော်ဘုရားအညီညာပြပြမိသားများဘုရားလိုက်ကြပါအောင်ဆို